မင်္ဂလာပါတော်တော်ရှင်ပေါင်းကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစားခင်ဗျာဒီကနေ့မြန်မာတက်ကြွေ1359ခုတရင်ကျွလာပြကျော်တရက်နေ့ခရစ်တက်ကြွေ2023ခုအောက်တိုဘာလ20ရက်တနင်္ဂနွေနေ့လေတနာရီကနေနှစ်နာရီအတွင်းမြန်မာပိုင်းစီစဉ်များကို BCBG မြန်မာလူမျိုးစုမြန်မာအသံ MCRA FM 2095MHz မှာစတင်အသံလွှင့်နေပါပြီ ဒီစီစဉ်ကို internet website www.2000fm.com မှာတိုက်ရိုက်တော်လကောင်း bcbgsydney.blogspot.com မှာလည်းအချိန်မရွေးဝင်ရောက်နားဆင်နိုင်ကြပါတယ်ခင်ဗျာ ဒီကနေ့အစီအစဉ်ကတော့ကျွန်တော်ညီညီစိုးကစီစဉ်တင်ဆက်မှာဖြစ်ပြီးပါဝင်အားဖြည့်ထားကြသူတွေကတော့ကိုတူကိုသူကိုစိုးလင်နဲ့ကိုဇော်နိုင်ဝင်းတို့ပဲဖြစ်ပါတယ် website တာဝန်ကတော့ကိုတူပဲဖြစ်ပါတယ်ခင်ဗျာပါဝင်မဲ့အစီအစဉ်တွေကတော့မြန်မာပြည်ဆိုင်ရာသတင်းများ အဖွဲ့အစည်းအချုပ်ရဲ့ညင်ညာချက်များစောင်းမားတုံတက်ချက်ကျုံဆုံရစကားဝိုင်းနဲ့တည်သခြင်းကဏ္ဍများပဲဖြစ်ပါတယ်တော်ရရှိပါခင်ဗျာဒီနေ့ဟာဒရင်ကျွလာပြကျော်တရက်နေ့ဖြစ်တာကြောင့်ဝါတွင်သုံးလပတ်လုံးအောက်ဤပြီးတော့ဒရင်ကျွကိုစောင့်နေကြတဲ့ချစ်သူဇုံတွဲများအတွက်တင်ဆက်ပေးလို့တဲ့သခြင်းကတော့ရတနာဦးနဲ့ပညာဟန်တို့တည်ဆူထားတဲ့ပန္နနာပုံမှာလျှောက်ပါဆိုတဲ့သခြင်းကိုနားဆင်
Thank you.
တော်ရရှိမှာခင်ဗျာအခုချိန်ကစပြီးမြန်မာပြည်ဆိုင်ရာသတင်းများကိုစတင်ဖတ်ကြားအစီရင်ခံပါတော့မယ်ဘုံခွဲမှုမူလတရားခံဖော်ထုတ်ရေးအစိုးရနှင့် KNU ဆွေးနွေးပြီးခဲ့တဲ့ရက်ပိုင်းတွင်းတွေကရန်ကုန်မန္တလေးတောင်ကူစတဲ့မြို့ကြီးတွေမှာပေါက်ဖြစ်ပွားခဲ့တဲ့ဘုံဖောက်ခွဲမှုတွေရဲ့အဓိကတရားခံကိုဖော်ထုတ်နိုင်ဖို့အတွက်ပြည်ထောင်စုအစိုးရအဖွဲ့နဲ့ KNU ကရင်မျိုးသားစည်းရုံးကထိတ်တန်းခေါင်းဆောင်တွေဟာနေပြည်တော်မှာဒီနေ့တွေ့ဆုံဆွေးနွေးခဲ့ကြပါတယ်ကင်းညင်းမျိုးတွေထဲမှာဘုံခွဲသမားတွေရှိနေရင်ဖမ်းဆီးပြီးအစိုးရနဲ့ပူးပေါင်းဆောင်ရွက်မယ်လို့ကရင်မျိုးသားအစည်းအရုံးဗဟိုကော်မတီဝင်ဗဒိုညင်းမန်းညင်းမောင်ကပြောပါတယ်ဘုံခွဲတဲ့သူတွေနဲ့ပတ်သက်လို့တချို့ထောက်ထားတွေကျွန်တော်တို့ပေးပါတယ်ပူးပေါင်းဆောင်ရွက်ဖို့လည်းသဘောထားရှိပါတယ်တချို့ရတဲ့အချက်လက်တွေပေါ်မှာကျွန်တော်တို့ဘက်ကကူညီနိုင်တာတွေရှိပါတယ်ဘုံခွဲတဲ့သူကျွန်တော်တို့နေမီထဲမှာရှိနေတဲ့ဆိုရင်အေးအေးယူဆောင်ရွက်သွားမှာဖြစ်ပါတယ်ဘုံပတ်ခွဲမှုတွေရဲ့ကြိုးကင်မှုတွေကိုအစိုးရကညင်ညာထားတဲ့Sony 2ဟာ KNU တပ်မဟာ5လက်အောက်ခံတပ်ရင်းရဲ့ဒုတိယတပ်ရင်းမှုအဆင့်ရှိသူတဦးဖြစ်တယ်လို့လည်းသိရပါတယ်။ဘုံပောက်ခွဲမှုတွေကြောင့် KNU နဲ့အစိုးရကြားငြင်းငြင်းရေးတိစောက်မှုလုပ်ငန်းစဉ်ထိခိုက်သွားမှာမဟုတ်ဘူးဆိုတာနှစ်ဖက်စလုံးကလက်ခံကြတယ်လို့ဘရိုမန်းငိမ့်မောင်ကပြောပါတယ်။ကျွန်တော်တို့ရဲ့ငြင်းငြင်းရေးတိစောက်မှုဟာလုံးဝထိခိုက်မှုမဖြစ်ဘူးဆိုတာကိုနှစ်ဦးနှစ်ဖက်လက်ခံပြီးတော့ယုံကြည်ချက်အပြည့်အဝဖွင့်ပြပါတယ်။ရှုပ်ထွေးနေတဲ့ကာလကြီးမှာနိုင်ငံတော်အစိုးရနဲ့ကရင်မျိုးသားအစည်းအရုံးရဲ့ငြင်းငြင်းရေးခီးစဉ်ဟာပုံမူခိုင်ပါတယ်ဆိုတာကိုလက်တွေ့ဖော်ဆောင်ပြလိုက်တာပဲဖြစ်ပါတယ်ဒီနေ့ဆွေးနွေးပွဲကိုအစိုးရဘက်ကသမရယုံပြည်ထောင်စုယွန်ကြီးတွေဖြစ်တဲ့ဦးစိုးသိန်းဦးအောင်မင်းနဲ့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးခင်ကြီးကာကွယ်ရေးဦးစည်းချုပ်ယုံကြီးကဒုတိယဗိုလ်ချုပ်ကြီးတက်နိုင်ဝင်းတို့ကတက်ရောက်ခဲ့ပြီးကရင်မျိုးသားအစည်းအရုံးဥက္ကဋ္ဌဗိုလ်ချုပ်ကြီးမူတူးစေဖိုးနဲ့ကာကွယ်ရေးဌာနဗိုလ်မှူးကြီးစောရော်ဂျာခင်ဗိုလ်မှူးကြီးတူတူလေးနဲ့ဗဟိုကော်မတီဝင်ဘဒုံမန်းကြီးမောင်တို့တက်ရောက်ကြတာဖြစ်ပါတယ်။ဘုံခွဲမှုတွေနဲ့ပတ်သက်ပြီး KNU ကရင်မျိုးသားအစည်းအရုံးကတင်းငွေနေ့မှာသတင်းစာရှင်းလင်းပွဲခေါ်ယူခြင်းပါမယ်လို့လည်းသိရှိရပါတယ်ခင်ဗျာ။ကိုမင်းကိုနိုင်တောင်ကိုရီးယားဒီမိုကရေစီညီလာခံတက်ရောက်88မျိုးသားငြိမ်းချမ်းရေးနဲ့ပွန်လင်းလူအဖွဲ့အစည်းကောင်းဆောင်ကိုမင်းကိုနိုင်ဟာတောင်ကိုရီးယားနိုင်ငံဆိုးမြို့မှာကျင်းပမဲ့အာရှဒီမိုကရေစီကွန်ရက်ညီလာခံတက်ရောက်ဖို့စနေနေ့ညနေကရန်ကုန်လေစိတ်ကနေထွက်ခွာသွားပါတယ်။အာရှဒီမိုကရေစီကွန်ရက်ညီလာခံကိုလာပြီးအော်တိုဘာ21ရက်နေ့ကနေ26ရက်နေ့အထိကျင်းပမှာဖြစ်ပေမဲ့ကိုမင်းကိုနိုင်ဟာ24ရက်နေ့မှာမြန်မာပြည်ပြန်လာမယ်လို့သိရပါတယ်။အဲ့ဒီညီလာခံကိုကိုမင်းကိုနိုင်အပြင်အခြားလူအဖွဲ့အစည်းတချို့ပို့ကပုံကိုယ်တွေကိုလည်းဖိတ်ကြားထားတယ်လို့ AFP သတင်းမှာဖော်ပြထားပါတယ်။ပဲခူးတိုင်းဒေသကြီးတောင်ကုန်းမြို့ကံလားမှာရှိတဲ့ချမ်းမြေတက်ခိုကမ်းမှာစနေနေ့ည8နာရီခွဲကျော်ကဘုံတလုံးပောက်ခဲ့တဲ့အတွက်တရသား2ဦးတည်ဆုံးခဲ့ပြီး2ဦးတန်ရာရခဲ့ပါလေ။တည်ဆုံးသူ2ဦးကတော့အမျိုးသမီး2ဦးနဲ့အမျိုးသား2ဦးဖြစ်ပြီးနောက်ထပ်အမျိုးသမီး2ဦးကတော့တန်ရာရခဲ့ပါလေ။7ရက်နေ့ကလည်းရန်ကုန်တိုင်းအင်းစိန်မြို့နယ်ပြည်လန်းဘော်ကစော်ဘွားကြီးကုန်းပွဲရုံအနားမှာမနေ့တနင်္ဂနွေလောက်ကဘုံပောက်ကွဲမှုဖြစ်ခဲ့ပါလေ။ပောက်ကွဲမှုကြောင့်တည်ဆုံးတန်ရာရသူမရှိဘူးလို့သိရပါလေ။ဘုံပောက်ကွဲအပြီးမကြခင်မှာပဲအဲ့ဒီအနီးနားမှာမပောက်ကွဲသေးတဲ့ဘုံတလုံးထပ်မံတွေ့ရှိခဲ့တယ်လို့သိရပါတယ်။14ရက်နေ့ကရန်ကုန်တိုင်းဒေသကြီးတာကေတာမြို့နယ်မန်ပြေရက်ွက်အခွန်လွတ်ဈေးရှိမှာညနေပိုင်းဘုံပောက်ကွဲခဲ့ပါတယ်။ညနေ6နာရီလောက်ကအခွန်လွတ်ဈေးရှိရပ်နားထားတဲ့တစ်လုံးတင်ရင်စည်းရဲ့နောက်တွဲအိတ်အောက်ကအိတ်လုံးထဲမှာရှိတဲ့ချိန်ကြိုက်ဘုံရဲ့နိုင်လက်တံကိုအသက်14နှစ်အရွယ်လောက်ကလေးနှစ်ဦးကလှည့်ကြည့်ခဲ့ရကနေအခုလိုပောက်ကွဲမှုဖြစ်ပွားခဲ့တယ်လို့တာကီတာမြို့နယ်ရဲတပ်ဖွဲ့ဝင်တဦးက RFA ကိုပြောပါတယ်။ဘုံပောက်ကွဲမှုကြောင့်ကလေးငယ်နှစ်ဦးဒဏ်ရာရခဲ့ပြီးဆိုးရွင်စရာမရှိဘူးလို့လည်းသူကပြောပါတယ်။ဆက်လက်ပြီးအော်တိုဘာလ14ရက်နေ့ည7နာရီခွဲပတ်ဝန်းကျင်အချိန်လောက်ကရန်ကုန်မြို့စူးလီဖျားလန် Traders Hotel မှာတင်းပောက်ကွဲမှုဖြစ်ပွားခဲ့ရမှာတဲခုံနေတဲ့အမေရိကန်အမျိုးသမီးတဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ပောက်ကွဲမှုကြောင့်ရီချိုကန်တွင်ရှိနေတဲ့အသက်43နှစ်အရွယ်အမျိုးသမီးရဲ့ပေါင်လက်နဲ့ကျောဘက်တွေမှာဒဏ်ရာရရှိသွားခဲ့ပြီးရန်ကုန်ဆေးရုံကြီးအရေးပေါ်ဌာနကိုရောက်ရှိလာခဲ့ပါတယ်။ဒဏ်ရာအခြေအနေမစိုးရိမ်ရကြောင်းဆေးရုံတာဝန်ရှိသူတို့ကပြောကြားခဲ့ပါတယ်။အော်တိုဘာလ15ရက်နေ့မနေ့စကိုင်းမြို့ရွှေပြည့်စုံဟိုတယ်တတိယဒစားတောက်ခန်းမှာဘုံတလုံးပောက်ကွဲခဲ့တယ်လို့စကိုင်းမြို့နယ်အုပ်ချုပ်ရေးမှူးဦးထွန်းဝင်းအောင်က RFA ကိုအတည်ပြုပြောဆိုပါတယ်။ဘုံပောက်ကွဲမှုကြောင့်အခန်းတွင်းကပစ္စည်းအနှဲငယ်သာပျက်စီးသွားပြီးထိခိုက်ဒဏ်ရာရရှိသူမရှိဘူးလို့လည်းပြောပါတယ်။ရှမ်းပြည်မြောက်ပိုင်းနန်းခမ်းမြို့နယ်မှာ18ရက်နေ့ည10နာရီလောက်ကဘုံတလုံးနဲ့အဲ့ဒီနေ့မနက်စောပိုင်းက
ပေါင်းနှလုံးစုစုပေါင်း၃လုံးပောက်ကွဲခဲ့ပြီးအဲ့ဒီနေ့မနေ့ဘုံကောက်ပောက်ကွဲမှုမှာစီပင်အမျိုးသားဝန်ထမ်းတဦးတေဆုံးခဲ့တယ်လို့ RFA သတင်းများရသိရှိရပါတယ်ခင်ဗျာမြန်မာအပေါ်အပြုသဘောဆောင်တဲ့ကဏ္ဍကိုထိမ့်ပိတ်မယ်လို့တရုတ်ဝန်ကြီးချုပ်ပြောတရုတ်ပြည်နေနဲ့မြန်မာနိုင်ငံရဲ့ပြည်တွင်းငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုအားပေးထောက်ခံပြီးတရုတ်မြန်မာနယ်စပ်တည်ငြိမ်အေးချမ်းမှုတည်မြဲရေးမှာတရုတ်ပြည်ရဲ့ပိုပြီးအပြုသဘောဆောင်တဲ့ကဏ္ဍကိုကြိုးစားထိမ့်သိမ်းသွားမယ်လို့တရုတ်ဝန်ကြီးချုပ်ကပြောပါတယ
Beijing ni mah, sejauh ni kita tuh sebagai mah, tiup tembra, si Jinfeng ni percaya kita apa le? Tiup ni mah ha, ye mejen sesen ni bi, si itu pun, so miao bau bau sesen ye si kejang. Nampak satu kuni ka, satu tu orang ni, tiga sesen mah miao ha miao, mikpet ni ngan jenis tu muka, ting ting tua jam mah percaya le percaya kita apa le? Tapi, biar tu bau sahun ni, tiup ni mah sesen, si ye sesen muda muka, tu cahap ini ni mah le, biar la teri wewen sesen tua jam bo, miao lian jang le tiup. Temaraga, pujaga kembali. Bojo muzi meh online kali, nyaman yang apa tiup piye kalau cahsi api kunikerarui, nyaman pi nyapai kecian pi ne, nyeng ti nyeng ejan ye tu, sahaja piye rari tu le, jisu tinsi baca. Nyaman temarau ni ne, tiup pi ne, pujau sahaja pu, tinsi ne jang, pujaga kembali. Bojo muzi meh online ya tiup pi kizi ha, tiup ne si ye pujau sahaja mu, tuce bu di ka pi te, lu lela tu di ka le suni bale. Siapa acha ye ya? ตู้เด็ดดีสองคุยแรงก็พอจะมุ่งมั่นเมียอะไรงั้นแต่ท่านเสด็จคนเนี่ยการเกี่ยวยุ่งยิ่งพิชิตงั้นสาบีที่อยู่ปีกูมาจากหน้าลายเอาแค่จังที่อยู่มีมาเปลี่ยนแล้วสี่เอสตัวสองเยี่ยมว่าแต่พันนั้นแต่พันนั้นยังยี่ยังจีมุ่งเนี่ยมหาบิวหามยอดผู้บังสองเยี่ยมที่สาวยี่ตัวอิมตันยี่จีจังเลยพิสูจน์กันเลยลูกอาร์ฟิดริมยานยาที่เสียไปทั้งเนี่ยพอบอกเวมุ่งเรียกจังสี่เกี่ยมาบ้าวเชียงยี่ฟิลิปปินส์สู้ยี่ เยาว์นายงั้นก็เอ็งเชื่อพี่เล็กขันจิมบามีเชื่อเราอาชาอากาศป่วยหรอสิ่งอื่นจะกล้ามาพบกับเวมูดีจะได้ตัวพี่นี่ได้ด้วยส่วนผู้เวมีได้ลูกฟิลิปปินส์นายงั้นก็ทุบปอบจะสุไลปาร์เลยแล้วแม้ดิฉันว่าเสด็จนี่กันนี่นั่นเสด็จนี่ที่จิมบามีเปลี่ยนเวรีมาฟิลิปปินส์นายงั้นก็อากาศน้ำมันเนี่ยจะวิ่งเอาเสียงไปมาพี่ได้ด้วยอากาศน้ำมันเรื่อย ตัวยาสีดูดวงจันทร์ยืดด้วยส่วนยาพิเศษนี่แหละลูกฟิลิปปินส์นั่งอาซาคอมเบชิโอกระทะริชเช่กาซียากะพิอวาร์เลยยามาเลงงั้นก็พบกับเวมูเอชินีดีกูมิมิโรนี่เนี่ยกิยูดไซนี่ก็สาวจีนี่จังยังเวม่าฟิลิปปินส์บาวเวม่าบาวเวงกูคุ้มใจสูบยาเช่าชาบุสอนี่ดีบีโนมาลักกูยามาสุยาเย่เจียงเจียงกูยาอยู่สูบยามาพิจาว กาซียากะพิอวาร์เลยเสียดายอาชาอาซาบัวโกยังโกนิบิโดมันเดลีเน่วิสังกันชีโรมาจิบามาพิเดลุอาฟิมาพบยาทาวาร์เลยตอนสามสิบกิกาเพื่อสิ่งชั่วปงเชียงอุบลีเปียงเล่เปียงตั้งสุเลบาร์เลยทางกัวชิดะกูกูกันเลยนั่นเท่าที่เซคุณตายเอ็มด้วยมาจึงจะคังเกียร์เลยแต่คังกังรองตอนสามสิบกิกา นั่นทั้งสังหารุทุกอย่างก็เป็นยิ่งมาได้มีเนี่ยมันยังไงมาดิโมกราซีเยียปูมูยาชีด้วยเพราะสิ่งชั่วปงกูยี่จีผิวเปลี่ยนแปลงเลยเนี่ยรู้อาจารย์ทุกพอเปลี่ยนใจเลยดูดีอย่างนี้อุยอบัตมาหน้าหนังมีอาการมุ่งเชื่อโอเคจูเซ่แมนยูโรบาโรโซเน่ผู้ด้วยทุกอย่างเนี่ยที่นั่นเชื่อเนื้อมาบ้างเนี่ยมันยังไงเพราะสิ่งชั่วปงมาพิสูจน์เปลี่ยนแปลงมุ่งมีอาเมลูกเป้จะมารู้นี่เนี่ยสิ่งมันเนี่ยดิโมกราซีสัญญาสาวองผู้เอเตียมีอาเม
ဒါတော့လုံငန်းစဉ်ဆောင်ရွက်ရမည့်ကိစ္စများကိုနောက်နှစ်များအထိမွှေ့ထားဘဲကျမတို့ရဲ့ပြည်သူလူထုလူလားမျက်နှာအရေးထားမှုကိုထောက်ခံပြီးကဘာကတရှိနေရန်ကျမလိုရှိကြောင်းလည်းထည့်သွင်းပြောကြားတော့ပါတယ်။ဒေါက်ဆန်းစုကြည်ဟာဥရောပနိုင်ငံများခီးစဉ်အဖြစ်တောက်ကြနေကနေစတင်ခဲ့ပြီးနှစ်ပတ်ကြာလူဇမ်ဘတ်ပြင်သစ်ဂရိတိန်နဲ့အီတလီနိုင်ငံများကိုခီးထွက်ခဲ့ခြင်းဖြစ်ပါတယ်။စစ်တပ်က
ဝင်တဲ့အထဲမှာ25ခန်းလုံးသောနေရာမှာစစ်တပ်မှခံထားနိုင်မှုလည်းပါဝင်ပါလေ။ဥပဒေစိုးမိုးမှုထူထောင်ဆောင်ရွက်မှုမရှိပါကပြည်သူလူထုကတရားမျှတမှုတရားဥပဒေတည်ရှိနေပြီဟုပြည်သူလူထုကခံရလိမ့်မယ်မဟုတ်ဘူးလေ။ဒေါအောင်ဆန်းစုကြည်ကထုတ်ဖော်ပြောကြားလိုက်ပါတယ်။လူတိုင်းလူတိုင်းတာတူညီမျှမှုရှိတယ်လို့
ပြည်သူလူထုကမယုံကြည်သမျှမိသူမှညဉ့်ငိမ့်ရနိုင်ဟုလည်းထက်သွင်းပြောကြားခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။တရင်းစာဆရာကြီး Guardian ဥစိန်ဝင်းကွဲလွန်။တရင်းစာဆရာကြီး Guardian ဥစိန်ဝင်းအသက်62နှစ်ဟာရန်ကုန်မြို့စမ်းချောင်းမြို့နယ်မဟာမြိုင်ဆေးရုံမှာယမန်နေ့နေ့လယ်ပိုင်းကကြောက်ကယောဂနဲ့ကွဲလွန်သွားခဲ့ပါတယ်။ဆရာကြီး Guardian ဥစိန်ဝင်းကွဲလွန်သွားကြောင်းသမီးဖြစ်သူဒေါ်အေးအေးဝင်းကပြောပြပါတယ်။တရင်းစာဆရာကြီး Guardian ဥစိန်ဝင်းကို1922ခုနှစ်ဖေဖော်ဝါရီလ22ရက်နေ့every time ချောင်းကုန်းမြို့နယ်မှာမွေးဖွားခဲ့တာပါသူဟာ1942ခုနှစ်ကတည်းကသတင်းစာဆရာအဖြစ်ရပ်တည်ခဲ့သူဖြစ်ပြီးဂျပန်ခေတ်ကိုလိုနီခေတ်ပါလီမန်ဒီမိုစီခေတ်ကစနေစစ်အစိုးရခေတ်ဆက်ဆက်ကိုဖျက်ဆီးခဲ့မှုတဲ့သတင်းစာဆရာတဦးဖြစ်ပါတယ်ဦးစိန်ဝင်းဟာ1958ခုနှစ်မှာ Guardian သတင်းစာတိုက်ကိုထူထောင်ခဲ့ပြီး1963ခုနှစ်အထိ Guardian သတင်းစာ Editor ချုပ်ဖြစ်လုပ်ဆောင်ခဲ့ပါတယ်သူဟာသတင်းစာလွတ်လပ်ခွင့်အတွက်အမြဲတမ်းတိုက်ပွဲဝင်ခဲ့သူတဦးဖြစ်တာကြောင့်သူဆွဲကွယ်လွန်သွားတာဟာသတင်းစာလောကအတွက်စံနမူနာထားရတဲ့ပုဂ္ဂိုလ်တဦးကိုဆုံးရှုံးလိုက်ရတယ်လို့ပဲလို့ဝါရင်သတင်းစာကြီးဆရာကြီးဟန်တာဝရီဦးဝင်းတင်ကပြောပါတယ်။ဦးစိန်ဝင်းရဲ့ Guardian သတင်းစာဟာ1962ခုနှစ်စစ်အာဏာရှင်ဦးနေဝင်းအာဏာသိမ်းပြီးတဲ့နောက်မှာတခြားပုဂ္ဂလိကသတင်းစာများနည်းတူပိတ်ပင်ခံခဲ့ရပါတယ်။ဆရာဦးစိန်ဝင်းဟာဗိုလ်ချုပ်ကြီးဦးနေဝင်းအစိုးရလက်ထက်မှာပဲနိုင်ငံတော်အကြီးအကဲပြည့်စုံမှုနဲ့ပုံမှန်နဲ့1965ခုနှစ်ကနေ1968ခုနှစ်ထိ3နှစ်ကျော်ထောင်ချခြင်းခံခဲ့ရပါတယ်။1963ခုနှစ်မှာပြည်သစ်နိုင်ငံပါရီမြို့အခြေစိုက်အပြည်ပြည်ဆိုင်ရာသတင်းစာထုတ်ဝေသူများအဖွဲ့ချုပ်ကဦးစိန်ဝင်းကိုသတင်းစာလွတ်လပ်ခွင့်ကြိုးစားသူဖြစ်ရွှေကလောင်စုချီးမင်းခဲ့ပါတယ်။ဆရာကြီးဦးစိန်ဝင်းဟာ AP နဲ့ Kyoto သတင်းဌာနတွေမှာလည်းတာဝန်ထမ်းဆောင်ခဲ့ဘူးတယ်လို့ RFA သတင်းများအရသိရှိရပါတယ်ခင်ဗျာ။ဘုံပေါက်ကွဲမှုတွေကြောင့်နိုင်ငံကြီးတချို့ခီးသွားသတိပေးချက်ထုတ်ပြန်မြန်မာနိုင်ငံမှာပြီးခဲ့တဲ့ရက်ကဖြစ်ပျက်ခဲ့တဲ့ဗိုလ်ဗောက်ဝဲမှုတွေနဲ့ပတ်သက်လို့အမေရိကန်ဗြိတိန်ပြင်သစ်နဲ့ဩစတြေးလျနိုင်ငံအစိုးရတွေကသူတို့နိုင်ငံသားတွေအနေနဲ့မြန်မာနိုင်ငံကိုခီးသွားတဲ့အခါအထူးသတိထားသွားလာကြဖို့ကြေညာချက်ထုတ်ပြီးသတိပေးထားရပါပဲရန်ကုန်မြို့ကုန်တယ်ကြီးမြတ်ဟိုတယ်ကပောက်ကွဲမှုမှာအမေရိကန်မျိုးသမီးတူလက်နဲ့ပေါ်မှာတရားရတော်ပြီးတဲ့နောက်ယခုလိုထုတ်ပြန်သတိပေးကြတာဖြစ်ပါတယ်မြန်မာနိုင်ငံမှာအကြမ်းဖက်တိုက်ခိုက်မှုအန္တရာယ်အတော်ကြီးနေပြီလို့ဗြိတိန်အစိုးရနိုင်ငံရေးဌာနကပြောပါတယ်ဗိုလ်ဖောက်ခွဲမှုတွေနဲ့ပတ်သက်လို့တန်တရားရှိသူတွေနဲ့ဖမ်းဆီးထားမိသားလို့အာဏာပိုင်တွေကစုံစမ်းစစ်ဆေးနေပြီဖြစ်ပြီးလူမျိုးနေတဲ့တန်တရားရှိသူတွေကိုဖော်ထုတ်ဖမ်းဆီးနိုင်ဖို့ကြိုးပမ်းနေစေဖြစ်တယ်လို့သမရပြောခွင့်ရသူပြန်ကြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးရထွတ်ကပြောပါတယ်တချိန်တည်းမှာပဲဝန်ပြည်နယ်ဘီလေးမြို့မှာဖမ်းဆီးခဲ့တဲ့ဗိုလ်ဖောက်ခွဲမှုတရားခံလို့တာဝန်ရှိသူ၃ဦးကသူတို့အနေနဲ့ဖောက်ခွဲမှုတွေကျူးလွန်ခဲ့တယ်လို့ဝန်ခံခဲ့တဲ့အကြောင်းရန်ကုန်တိုင်းဝန်ကြီးချုပ်ဦးမြင့်စွေကအရှိတောင်အာရှအားသာပြိုင်ပွဲလုပ်ငန်းအကျိုးညီတိုင်းမှာထုတ်ဖော်ပြောကြားခဲ့တယ်လို့ရန်ကုန်တိုင်းသတင်းစာကရေးသားထားပါတယ်ကိုတဲ့ကြီးမြတ်ဟိုတယ်ပေါကွဲမှုအပါဝင်ဘိုးဖောက်ခွဲမှုတွေမှာကျူးလွန်ခဲ့သူတွေကို24နာရီတွင်းဖော်ထုတ်ဖမ်းဆီးနိုင်ခဲ့ပြီးသူတို့ကိုစစ်ဆေးချက်အရပေါကွဲမှုတိုင်းမှာသူတို့သုံးဦးပါဝင်ပတ်သက်ခဲ့တယ်လို့ဝန်ခံလိုက်ကြောင်းစီးကိန်းပြိုင်ပွဲကိုဆုံးရှုံးအောင်နှောင့်နှေးအောင်ဆောင်ရွက်နေတဲ့ဖွဲ့စည်းတွေအများကြီးရှိကြောင်းပြောကြားခဲ့တယ်လို့သိရပါတယ်သမရပြောခွင့်ရပုဂ္ဂိုလ်ဦးရဆကတော့နိုင်ငံပတိညေအောင်နိုင်ငံကိုယ်သိခါကြအောင်ရည်ရွယ်လှုပ်ဆောင်ပုံရကြအောင်မူလကခံမှန်းပြောဆိုခဲ့ပေမဲ့တိတိကျကျမပြောနိုင်သေးဘူးလို့ RFA ကိုပြောကြားလိုက်ပါတယ်ခုနှစ်2013ခုစစ်တနီငင်းညာရေးစုကိုထိုင်းမြန်မာနယ်စပ်မေတော်ဆေးကန်းကိုတည်ထောင်ခဲ့တဲ့ဒေါက်တာစစ်တီယံမောင်ကရရှိသွားပါတယ်စစ်တနီငင်းညာစုဟာဩစတြေးလျနိုင်ငံရဲ့အပြည်ပြည်ဆိုင်ရာငြိမ်းချမ်းရေးဆုတစ်ခုဖြစ်ပါတယ်။ဆုပေးပွဲကိုနိုဝင်ဘာလ9ရက်နေ့ဂျာတာပလင်းနေ့မှာမက်ကလော်ရင်ခမမှာကျင်းပမှာဖြစ်ပါတယ်။နိုဝင်ဘာလ6ရက်နေ့မှာလည်း City of Sydney Peace ကောင်းစင်နဲ့တောင်ဟောမှာမေကွန်းပြောကြမယ်လို့လည်းသိရှိရပါတယ်ခင်ဗျာ။ဩစတြေးလျနိုင်ငံတော်မီလောင်ကျွမ်းမှုကြောင့်လူတဦးသေဆုံးပြီးအင်ဂျင်139လုံးမီးလောင်ကျွမ်းခံရ။ဩစတြေးလျနိုင်ငံမှာပြီးခဲ့တဲ့ပုတ်ဖူးနေ့က Blue Mountain ပါဝင် New South Wales ပြည်နယ်တဝိုက်မှာမီးလောင်မှုတွေကြောင့်လူတဦးသေဆုံးခဲ့ပြီးအင်ဂျီပေါင်း139အင်ဂျီလောင်ကျွမ်းခံခဲ့ရတယ်လို့သိရှိရပါတယ်။ဒီခုခါအဲ့ဒီနေရာဒီမှာမီးလောင်ကျွမ်းပြီး19နေရာကထိမ့်သိမ်းရရှိပြီးဆက်လက်လောင်ကျွမ်းနေတယ်လို့လည်းသိရှိရပါတယ်။
Maybe they can have the Yago, Clay to Ulian, Dola, Lea, Lugita Ulian, Dola to town. Maybe Kese Yamongwe took beat Tamelu Letishiavare. Weji Ludan to Yaniza Yapamayama, let Ludan and Johnny. New Sawima 98,000 hectare, Mila Jangayabi. Meet at the town, Nayajo. Mimiago, Yanking Leshiavare. A daisy Tishilovaga. Phone number 1-800-679-7337 ก็ต้องช่วยที่สุดแล้วแหละมีตรีปิวสุดแล้วจริงๆก็ทุ่งเปียเลยยันดูอาบาเดมาอิมาดันโซวาลาระมันยาดาบลูมามาเท่าตาตะโคเลยมาเร่ทุเรยันดูฮาอีเดบุตะควยมายันดูมีโกเซนแลตรีปิวฮายันดูอาบาเดมา มาดันโซวาลาระมัญญาตาบลุมามาเท่าตาตะโคเลยมาเร่ทุเรยันดูฮาอีเดบุตะควยมายันดูมีโกเซนแลตรีปิวฮาวันเนียกาวลาออกล้วยมีญาดาโกเอ็งอาชีแม่อนิแม่อองกามีมโยเตดูตะหูจองกงท้องแก่ได้ไอ้หมองญาซวาเมตะปะกะรีกะระ มาดันโซวาลาระมัญญาตาบลุมามาเท่าตาตะโคเดมะเรทุเรยันดูฮาอีซะบุตะควยมายันดูมีโกเซนแลตรีปิวบาวันเนียกาวลาออกล้วยมีญาดาโกเอ็งอาชีแม่อนิแม่อองตามีมโยเตดูตะอูจองตองท้องแก่ได้ไอ้หมองญาซวาโมตะปะกะรีกะระ
တော်တော်ရှင်များခင်ဗျာဆရာတော်ဥညာတော်ပါဒတိနောဘာလ20ရက်နေ့စင်တီမြို့ပါရမီဓမ္မရေးတာတွင်တရားစခန်း10ရက်ဖွင့်လှစ်ပြီးတရားပြတာပြီဖြစ်ပါသည်တို့ဖြစ်ပါ၏စိတ်ပါဝင်စားလို့သူများသည်ပါရမီတာသနာဂျိတာစခန်းတို့ဆက်သွယ်နိုင်ပါသည်ဆက်သွယ်ရန်ဖုန်းနံပါတ်မှာ9724 4126ဆက်သွယ်ရင်ပေးသွင်းနိုင်ပါတယ်ခင်ဗျာ။ဆရာရှင်ပါခင်ဗျာ။မြန်မာမျိုးစုမြန်မာတန်အဖွဲ့ဝင်ဟောင်းဖြစ်တဲ့ဒေါ်ဂျန်နီဟူဆက်နဲ့ Mr. Ivanov ရဲ့မွေးသမီးခင်ဒေါ်ဆီလီယာချော်ရူဒါအောက်တိုဘာလ9ရက်နေ့ကကွယ်လွန်နေဆာရောက်သွားပါသည်ဖြင့်အောက်တိုဘာလ23ရက်နေ့ဗုဒ္ဓဦးနေ့မှာစိတ်ဖျက်ကက်သလစ်ဖျားရှိခိုးကျောင်းနံပါတ် 257 အဂေါ်ရာရိုးဒ်အန်မိုးမှာမနက်7:00နာရီမှာအတူပါစုမုံကောင်တောင်ပြီးနေ့လယ်7:00နာရီ59မိနစ်အချိန်မှာဆစ်ဒနီကက်သလစ်ဂါဒန်ဆမထရီနံပါတ် 21st Western Road Alice Iceberg Drive Langway Camp မှာမြို့နံတကြိုမှာဖြစ်ပါကြောင်းကျန်ရဲသူများစုကဝန်ထဲကြေကွဲစွာဖိတ်ကြားသိစေအပ်ပါတယ်သိစိတ်တူလိုပါကဂျန်နီနဲ့ Ivan phone number 9519630 63 Damamho 04176770302ဆက်သွင်းနိုင်ပါတယ်ခင်ဗျာကမ္ဘာစီဖုန်းတော်ကြီးကြောင့်ဘိုကရိန်ပွဲတော်ကျင်းပပြီကမ္ဘာစီဖုန်းတော်ကြီးကြောင့်ဘိုကရိန်ပွဲတော်ကို19ရက်နိုဝင်ဘာလ3ရက်နေ့တွင်ကျင်းပပြီဖြစ်ပါရဲ့ကမ္ဘာစီဖုန်းကြီးကြောင့်ဘိုကရိန်ပွဲတော်ကို လေးစားစွာဖိတ်ကြားအပ်ပါသည်ဆက်သွယ်ရန်မှာအကျိုးဆောင်ဖိလစ်အီစမစ်ဖြစ်ပြီးဖုန်းနံပါတ်မှာ 9572 8642 နှင့်မိုဘိုင်းနံပါတ်မှာ 0421 763 561 0421 763 561 ဖြစ်ပါရယ်ခင်ဗျာ video မြန်မာစင် FM 2000 မှာဆက်လက်တောင်းလှမ်းနေပါတယ်တော်တော်ရှင်ပါခင်ဗျာအခုဆက်လက်ပြီးစိုးလွန်လွန်ရဲ့စိုးစိတ်ဒိုးဒိတ်လွမ်းခြင်းဆိုတဲ့တခြင်းကိုနားတော်တာဆင်ကြပါ
တော်ရရှိမှာမြားအခုပါဆောင်းမသုံးသချက်ကဏ္ဍမှာတော့ကျွန်တော်တို့ပြီးခဲ့တဲ့အပကမြားပြည်တွင်းမှာဘုံပေါက်ခွဲခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးပြည်တွင်းပြည်ပစာနယ်ဇင်းများရဲ့သုံးသချက်အားပေါ်တွေကိုကျွန်တော်စူးစီးပြီးတော့တင်ပြမှာဖြစ်ပါတယ်ပထမဆုံး ARD Magazine မှာရေးသားထားတာကတော့မြားပြည်အနှံ့ပြားတွင်ခုနှစ်ရက်အတွင်းဘုံ6လုံးပေါက်ခွဲခဲ့ပြီးမပေါက်ခွဲသေးသည့်ဘုံ3လုံးတွေ့ရှိခဲ့သည်ထိုပေါက်ခွဲမှုများအနက်အော်တိုဘာလ14ရက်နေ့ညကကုန်တယ်ကြီးများဟိုတယ်တွင်ဖြစ်ပွားခဲ့သည့်ဘုံကွဲမှုသည်မြမပြည်စီးပွားရေးကိုတစ်ဖက်အလမ်းမှအထောက်အကူပြုနေသည့်ပွင့်လင်းရသည့်ခီးသွွားလုံငန်းများကိုချင်းချောက်နိုင်တဲ့ကဲ့သို့နှင့်များစွာအတွင်ပထမဆုံးပြန်လည်လက်ခံကျင်းပပမည်မကြာမီအစပြုရတော်မူဖြစ်သောအရှိတောင်အာရှအားကစားပြိုင်ပွဲများလာမည့်2014ခုနှစ်တွင်အင်းရှင်နိုင်ငံအဖြစ်ကျင်းလက်ခံကျင်းပမည်အာဆီယံဆွေးနွေးပွဲများအတွေ့မြမပြည်ပမှပေးမိလုံုံရေးကိုမေကွန်းထုတ်เสียဖြစ်နေပေမည်ဘုံပေါက်ကွဲမှုများသည်တမနာဥသိမ်းစိန်ကအာဆီယံဥက္ကဋ္ဌတာဝန်လွှဲပြောင်းရယူလိုက်သည့်ကာလအပိုင်းအခြားတွင်ဖြစ်ပွားနေခြင်းကလည်းတိုက်ဆိုင်မှုတစ်ခုပဲလားဟုစဉ်းစားเสียရှိနေသည်သို့သောရပ်ပေါင်း90ကျော်သာကြံတော့သည့်အရှိတောင်အာရှအားကစားပွဲတော်ကြီးမတိုင်မီနှင့်တမနာဤအာဆီယံဥက္ကဋ္ဌရာထူးလွှဲပြောင်းရယူခြင်းတို့တွင်ယခုကဲ့သို့ဘုံပေါက်ကွဲမှုဘုံတွေ့ရှိမှုများဆက်တိုက်ဆိုကြလို့ဖြစ်လာခြင်းကတိုက်ဆိုင်မှုမဟုတ်ပဲရွေချက်ရှိရှိတိုက်ခိုက်မှုတစ်ခုဟုအေယာဝတီကယူဆပါလေမြမပြည်တွင်အစိုးရဒစ်တတန်းနှစ်နှစ်ခန့်အတွင်းပြိပခါများလူမျိုးရေးဘာသာရေးအထက်ကြုံများစွာဖြစ်ပွားခဲ့တော်လဲဥပဒေပေါင်းတွင်းမှတိကျခိုင်မာစွာမဖြေရှင်းနိုင်ခြင်းတရားခဏ်များကိုဖမ်းဆီးအရေးယူမှုမပြုတ်လွတ်နိုင်ခဲ့ခြင်းတို့ကြောင့်မြမပြည်သူလူထုကအစိုးရအပေါ်အယုံကြည်ကင်းမဲ့မှုများဖြစ်ခဲ့ရသည်အခုဘုံပေါက်ကွဲမှုများဖြစ်ပေါ်ခြင်းတွင်ဒေသတွင်းနိုင်ငံများအပါအဝင်နိုင်ငံတကာကပါထပ်ဆင့်အယုံကြည်ကင်းမဲ့မှုများဖြစ်ပေါ်လာပါကမြမပြည်လျှောက်လှမ်းနေသည့်ဒီမိုကရေစီခီးလမ်းတွင်ကြီးမားသောအထင်အောက်ကိုရင်ဆိုင်ရမည်လို့ ARD ဂျာနယ်ကအေဒီတာအပေါ်မှာရေးသားဖော်ပြသွားပါတယ်နောက်တစ်ခုကကျွန်တော်တို့ DBB မှလည်းအခုလိုဒီပါဖော်ပြသွားပါတယ်အရင်စစ်အစိုးရခေတ်တုန်းကတော့အခုလိုဘုံကွဲမှုဘုံထောင်မှုဖြစ်ပြီးဆိုတာနဲ့အစိုးရတာဝန်ရှိသူတွေဟာအတိုက်ခံအဖွဲ့အစည်းတွေကိုမစင်မချင်းလက်ညှိုးထိုးအပြစ်ပုံချလေးရှိပါတယ်အခုချိန်မှာတော့ဘယ်အဖွဲ့အစည်းဘယ်လူပုဂ္ဂိုလ်ဘယ်လှုပ်ရှားမှုကိုမှယုံတင်ကြောင်တင်ဖြစ်အောင်လက်ညှိုးထိုးအပြစ်ပုံချတာမျိုးမတွေ့ခဲ့ရပါဘူးဒါ့အပြင်ရဲတပ်ဖွဲ့ဝင်တာဝန်ရှိသူတွေနဲ့တမနာပြောရေးဆိုခွင့်ရှိသူကအစဘုံပြဿနာနဲ့ပတ်သက်တဲ့သတင်းတွေကိုအချိန်နဲ့တည်ငြိမ်ပြည်သူတွေတိအောင်ရှင်းပြနေတဲ့ကိစ္စကတော့ကြိုးစိုးဖို့ကောင်းပါလေ။အခြားတစ်ဖက်မှာတော့ခစ်တစ်မှာလက်လုတ်ဘုံတွေပြုတ်လုတ်ရတာလွယ်ကူလာတာဟွန်နာပြချဒီနာပြချလွယ်လွယ်ကူကူပြုတ်လုတ်နိုင်တာဟာမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့မှုကင်းဖော်ထုတ်နိုင်စွာအရေးချင်းအလွန်နည်းနေတာတွေကြောင့်တရားခဏ်ရှာဖွေဖမ်းဆီးရခံနိုင်ပါလေ။ CCTV ကင်မရာတွေတပ်ဆင်ထားပြီးလူဝင်ထွက်နေအလွန်တီးတန့်ဆန်တဲ့ Trader Hotel ဘုံပေါက်ခွဲမှုကတော့ရဲတွေရေချင်းရှိရင်အများဆုံးဖော်ထုတ်ကောင်းဖော်ထုတ်နိုင်ပါတယ်လို့ဆောင်းမရှင်စီသူအောင်မြင်ကရေးသားခဲ့ပါတယ်။နောက်ပြီးတော့ကျွန်တော်တို့ဒီမြစည်းမသတင်းဌာနကရဲ့အာပုံမှာလည်းခုလိုဖော်ပြထားပါတယ်။ယခုကဲ့သို့ကောလာခါများလာများနဲ့အခြေအနေမတည်မငြိမ်ဖြစ်နေမှုအပေါ်လုံခြုံရေးတိုးမြင့်ပြီးတာဝန်ရှိသူများကဖြည့်ရှင်းဆောင်ရွက်နေတယ်ကိုသတိပြုမိသည်လုံးညွေးစီမံဆောင်ရွက်ရာတွင်ပြည်သူတို့အားအကြောက်တရားကိုဖြစ်ပေါ်လာအောင်တွန်းပို့ပေးသည့်လှုပ်ဆောင်မှုများကိုအတတ်နိုင်ဆုံးရှောင်ရှားပြီးပြည်သူတို့၏စိတ်ချလုံခြုံမှုစေတီးကိုဖြည့်ဆည်းပေးနိုင်သည့်လှုပ်ဆောင်မှုများဖြစ်သည်ကြီးလန့်စားစားကြောက်နေရမည့်စိုးရိမ်နေရမည့်အခြေအနေများနှင့်လုံးညွေးအစီမံများနှင့်တာဝန်ရှိသူတွေကိုကြောက်နေရမည့်အခြေအနေများမဖြစ်သင့်ပဲပြည်သူတို့အားပွင့်လင်းမြင်သာသည့်လှုပ်ဆောင်ချက်ဖြင့်လုံးညွေးစီမံမှုများအားပူးပေါင်းပါဝင်လာအောင်ဆောင်ရွက်တင်ပါသည်လုံဆောင်မှုအစ်စ်နိုင်တွင်ပြည်သူဤနားလေလက်ခံပြီးပူပေါင်းဆောင်ရွက်မှုတွေရေးကြည့်ပါသည်လို့ကျွန်တော်တို့ဒီမြစီမတည်င်းဌာနကနေပြီးတော့အပေါ်ထုတ်သွားပါတယ်။နောက်ကျွန်တော်ဆက်ပြီးတော့ဖော်ပြချင်တာကဒီမြန်မာ Times တည်င်းစာကဒီဆရာစီသူအောင်မြင်ကဆက်ပြီးတော့သူပြောသွားတဲ့အထက်မှာမှုကင်းဖော်ထုတ်ဤပညာအလွန်ချို့တဲ့အားနည်းတဲ့မြန်မာနိုင်ငံရဲတပ်ဖွဲ့အတွက်ကတော့ပြည်သူလူထုရဲ့အကူအညီပို့ပြီးလိုအပ်ပါတယ်။ပြည်သူလူထုပါဝင်ကူညီမှုရှိမှအခုလိုဘုံထောင်မှုနဲ့ဘုံခွဲမှုတွေကိုဖော်ထုတ်နိုင်ပါလိမ့်မယ်။ဒါပေမဲ့ပြည်သူလူထုကရဲတပ်ဖွဲ့ကိုကူညီလာအောင်ရဲတပ်ဖွဲ့ကိုပြည်သူတွေကယုံကြည်မှုရှိဖို့လိုပါတယ်။
လောလောဆယ်မြန်မာနိုင်ငံမှာရဲတပ်ဖွဲ့အပေါ်ပြည်သူလူထုယုံကြည်မှုအလွန်ကျဆင်းနေတဲ့အချိန်မှာဟိုနားနာမည်ပြက်ဒီနားနာမည်ပြက်ဖြစ်နေတဲ့ရဲတပ်ဖွဲ့ဝင်အနေနဲ့ပြည်သူလူထုရဲ့ယုံကြည်မှုကင်းမဲ့သွားအောင်မလုပ်မိဖို့တော့လိုပါတယ်။ဒါကြောင့်မြန်မာနိုင်ငံရဲတပ်ဖွဲ့အနေနဲ့အခုရောနောက်မှာပါကြုံလာမှာဖြစ်တဲ့အကြမ်းဖက်ဘုံထောင်သမားတွေဖမ်းမိဖို့ရာဇဝတ်မှုတွေကိုကာကွယ်တားဆီးဖြစ်လာရင်အေးအေးဖော်ထုတ်နိုင်ဖို့အရေးအသွေးညှင့်တင်ရေးတွေလောက်ရမယ့်အပြင်ပြည်သူတွေယုံကြည်ကိုးစားတဲ့ရဲတပ်ဖွဲ့ဝင်ဖြစ်အောင်လဲမဖြစ်မနေတည်ဆောက်ရဖြစ်ကြောင်းသုံးသပ်တင်ပြလိုက်ရပါတယ်လို့ဆရာစီသူအောင်မြင့်ကရေးသားပြသွားပါတယ်။ဆရာစီသူအောင်မြင့်ရဲ့သုံးချက်ကတော့ထိရောက်ပြီးတော့စိတ်ဝင်စားကောင်းပါတယ်။မြန်မာပြည်မှာလက်ရှိစစ်တပ်ကဩဇာလွှမ်းမိုးပြီးတော့ပြည်သူရဲ့ယုံကြည်ချက်ယုံကြည်မှုကင်းမဲ့နေတဲ့ရဲတပ်ဖွဲ့ဝင်တွေနဲ့လွတ်လပ်ပြီးတော့ခင့်မိတဲ့ဤပညာရယ်နဲ့တိုးတက်မှုအသွင်ဆောင်တဲ့ရဲတပ်ဖွဲ့ဝင်ရဲတပ်ဖွဲ့တစ်ခုပေါ်ပေါက်လာဖို့အလွန်ရေးကြီးကြောင်းသုံးသပ်တင်ပြပါစေ။တရရှင်ပါဗျာ။အခုဆက်လက်ပြီးတော့တရရှင်များကိုလေးဖြူရဲ့အစ်စ်ဆိုတဲ့တချင်နဲ့ဖျော်ဖြေတင်ဆက်ပြစေခင်ဗျာ။ရှင်ပါဗျာဘုပ္ပကျုံဆောင်ရာစကားဝိုင်းမှာပါဝင်မဲ့သူတွေကတော့ကျွန်တော်ကိုသူပါဇော်နဝင်းပါကျွန်တော်ဆိုးလည်းပါကျွန်တော်ညီညီဆိုးလို့ပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါကျွန်တော်တို့အခုဒီမိုကရေစီကောင်းဆောင်တောင်ဆန်းစုကြည်ဒီဩစတြေးလျနိုင်ငံကိုရောက်လာမယ်လို့သိရပါတယ်ဘယ်ဖွဲ့စည်းရဲ့စီစဉ်မှုတွေနဲ့ရောက်လာတော့လဲမြန်မာမိသားစုတွေကရောသူနဲ့တွေ့ဆုံဖို့ဘလို့အစီအစဉ်တွေရှိလဲဆိုတာနဲ့ပတ်သက်ပြီးတော့ကိုတူအနေနဲ့တည်တလောက်ပြောပြပါလားအေးကျွန်တော်တည်တလောက်ကတော့ဗျသူဒီကို November 29ရက်နေ့မှာရောက်မယ်ဒီ January လ Oh sorry November 29ရက်နေ့မှာရောက်မယ် December 2ရက်နေ့မှာသူပြန်မယ်ပေါ့ December 2ရက်နေ့
မဲဘုံမှာလုံးမဲ့ဒီကဘာကဝေါ် HD ပေါ့ဗျာကဘာဒီဝါအဲ့မှာသူယူရငဲ့ဒီဂုံလူဆောင်ဟွာနေနဲ့သူတက်မယ်ပေါ့အဲ့အတွက်သူလာတာပေါ့အဲ့အတွက်သူလာတယ်အဲ့ဒါကိုဒီဩစတြေးလျဆူရကမနှစ်ကတော့ကကျွန်တော်တို့နိုင်ငံသားရေးဝန်ကြီးဟောင်းဒီဘော့ကာတော်တော့ဖိတ်ခဲ့တာနဲ့ပေါင်းပြီးတော့သူကဒါနိုင်ငံတော်ရဲ့ visit ပေါ့ဗျာဒီဟွာနေနဲ့ဒီအစိုးရကနေပြီးတော့လုံခြုံရေးဘာညာပေးပြီးတော့ဒီကိုလာမယ်ကြပြိုင်တဲ့အဲထဲမှာပဲဒီဆစ်နီမှာ1996-99လောက်သူဒီ how rest ဟွာဖြစ်နေတော့သူ့ကို UTS ကဒီဂုံတုဆောင်ပွဲပေးထားမှုလားရှိတယ်လေသူတော့သူကအဲ့လိုမျိုးသူအထဲထဲမှာရှိတဲ့ကာလတုန်းကပေးထားခဲ့တဲ့ဟာတွေအကုန်လုံးကိုသူကအခုလိုက်ယူတယ်ထုံးစံလေးသူမှရှိတော့သူ UTS စကားကိုသူယူမယ်ဒီဆစ်နီရောက်တော့ကြပြိုင်တဲ့အဲထဲမှာပဲဆစ်နီယူနီကလေသူ့ကိုဂုံတုဆောင်စုပေးဖို့ကမ်းလှမ်းထားတယ်အဲ့ဒါသူဒီမှာရှိတဲ့ဒီဒုတိယအကြောင်းကြီးကိုတိုင်းဒီဘာပြီးသွားပြီးတော့လို့မျိုးသွားကမ်းလှမ်းနေပေါ့ဗျာအဲ့ဒါကိုသူလက်ခံလိုက်တယ်ဆိုတော့ကဆစ်နီရောက်တော့ဒီသူဒီ UTS နဲ့ဆစ်နီယူနီကဂုံတုဆောင်ပွဲဟိုနှစ်ခုကိုသူယူမယ်ပြီးတော့ဒီဇင်ဘာတည့်ရနေ့မှာမဲဘုံကအဲ့ဒီဟိုဟိုဒီ WHO ဟိုသူတက်မယ်ဒါကတော့ကျင်းတည်တဲ့အစီအစဉ်ဒါပေမဲ့ဘယ်နေ့ဘယ်ကိုရောက်မယ်ဗမာလူမျိုးတွေနဲ့ဗမာတွေ့မယ်ဆိုတာကတော့အသေးစိတ်ဘယ်ကမှဒီဩစတြေးလျဆိုရတာပေါ့ဩစတြေးလျဗမာမှာရှိတဲ့ဩစတြေးလျဒီဟွာကတော့ပြောချင်းအခုချိန်မရှိသေးဘူးဒါပေမဲ့ကျွန်တော်ထင်တယ်လေရပိုင်းတွင်းလောက်တော့ကျွန်တော်တို့အသေးစိတ်တော့သိရလိမ့်မယ်ထင်တယ်ဒါပေမဲ့ဒီမှာဟိုဥစားဒီသူဥစားဒေါ်စုလာလို့ရှိရင်ဒီမှာဗမာ community အတိုင်းအဝန်းနေပြီးတော့ဒီလှုပ်ထားကြတော့ကြားတယ်ကျွန်တော်တို့အဲဟုတ်တယ်လှုပ်ထားတယ်လှုပ်ထားဆိုတာဘယ်လိုလဲဆိုကျွန်တော်တို့လှုပ်ထားလဲဆိုတာဘလူဟိုးဒီပါဒီရက်ဒီကအတိအကျမသိသေးဘူးမသိသေးတော့ကျွန်တော်တို့ကဒီမှာမလုပ်တာလေးဆိုတော့ကျွန်တော်တို့ဒီဆီနီယောမဲဘုံရောပေါ့လေမဲဘုံမှာလည်းအဲ့လိုမျိုးတို့လူစုပြီးကျွန်တော်တို့ဒီဆီနီမှာလည်းလူစုပြီးတော့သူလာရင်အကယ်၍ဘယ်နေ့ဘယ်ရက်မှာဘလူဖြစ်ခဲ့ရင်ကျွန်တော်တို့ဘလူအကောင်းဆုံးလုပ်ပြီးကျွန်တော်တို့အချိန်ကိုကျိုးရှိအောင်ကျွန်တော်တို့ဘလူတွေ့မလဲအခုတည်းကကျွန်တော်ပြောလို့ပေါ့လေလာတော့လာမယ်ဒီမှာတွေ့မယ်ဒါပေမဲ့ဘယ်အချိန်ဘယ်ဟာဆိုတော့ကျွန်တော်အခုတည်းကဘာမှအတိအကျကျွန်တော်တို့မသိရသေးဘူးပေါ့အဲโอเคဆိုကျွန်တော်ကိုဇော်နိုင်ဝင်းကိုဇော်နိုင်ဝင်းဒီခုဒေါ်ဆန်းစုကြည်ရဲ့ခီးစင်နာပတ်သက်ပြီးတော့ကိုဇော်နိုင်ဝင်းရဲ့တုံ့တက်ချက်လေးပေါ့ဘယ်လိုမြင်တာလဲပေါ့အဲ့ဒီသူဒီဘာမှရှိနိုင်ငံတည်းကိုသွားနေတယ်အဲ့ဒီသူရဲ့ခီးစင်နာပတ်သက်ပြီးတော့ချုပ်ငုံပြီးတော့ဘယ်လိုမြင်လဲပေါ့တုံ့တက်ပြေပေါ့ကျွန်တော်ခုနကကိုသူပြောတဲ့အပေါ်မှာ follow up လုပ်ချင်တာကဘာလဲဆိုတော့ကျွန်တော် clear လေးနှစ်ခုဖြစ်ချင်တယ်တစ်ခုကသူကအစိုးရဧည့်သည်တော်မဟုတ်ဘူးเนาะသူ state ဟိုနိုင်ငံတော်ဧည့်သည်တော်ဖြစ်နေတယ်ဘာလို့ဆိုတော့အိုအစလျနိုင်ငံကြီးဝင်ကြီးဟောင်းတူဖြစ်ခဲ့တဲ့ပေါ့ပကပမာဘီကိုရောက်တော့ကဟိုသူ့ကိုဖိတ်မလို့ပြောလိုက်တယ်ဖိတ်လိုက်တဲ့ဟာကဒီနိုင်ငံတော်အကြီးအကဲဖြစ်တဲ့ဂါဗနာဂျန်နယ်ကွန်တန်ဘရိတ်ကနေပြီးတော့သူကဖိတ်စာပို့ပြီးအဲ့ဖိတ်စာနဲ့သူကလာမှာဆိုတော့နိုင်ငံတော်ဧည့်သည်အနေနဲ့လာမယ်ဒါပေမဲ့အစိုးရဧည့်သည်တော်သူ့ခုနဲ့လာမှာမဟုတ်ဘူးဒါတော့ကျွန်တော် clear လေးဖြစ်ရှင်းတယ်နောက်တစ်ခုကတော့ပထမတော့ကျွန်တော်စဉ်းစားတယ်အကဲရေးများသူပါလီမန်ဟိုများတက်ပြီးတော့စကားလေးပါလေပြောမလာလို့ကျွန်တော်လိုက်စင်းလာတော့ပေါ့အချိန်တည်းကမပေးဘူးခုနကကိုသူပြောပုံရဆိုလို့ရှိရင်28နှစ်ရောက်မယ်သူရောက်မဲ့ဘက်ကပါလီမန်ကင်မရာမှာကျွန်တော်တို့ဟိုမြို့တော်မှာသူတို့ပါလီမန်ထိုင်တဲ့အပတ်မဟုတ်ဘူးမဟုတ်တဲ့အတွက်ကြောင့်သူအဲ့ခီးစင်နဲ့ပတ်သက်ပြီးတော့အစီအစဉ်မရှိနိုင်ဘူးလို့ကျွန်တော်ယူဆတယ်ဒါတစ်ခုပေါ့နော်နောက်တစ်ခုကကျွန်တော်ပြောချင်တာပါလို့ဆိုတော့ခုနကကိုသူပြောသွားသလိုတော်စုအနေနဲ့သူ schedule ကဟိုမသိရသေးဘာလို့ခုနဟိုသူ့စီကမသိရတာလဲပါရင်ပါမယ်ဒါပေမဲ့အစိုးရကမထုတ်ပြန်သေးတာလဲပါရင်လည်းပါမယ်ဒါပေမဲ့အခုကိုသူတို့ပြောပုံရဆိုလို့ရှိရင်ကြိုတင်ခံမှန်းပြီးတော့အစီအစဉ်တစ်ခုလုပ်ထားတဲ့ပုံစံမျိုးဖြစ်နေတယ်ဒီအစီအစဉ်ကဖြစ်ခြင်းလည်းဖြစ်မယ်မဖြစ်ခြင်းလည်းဖြစ်ဘူးဒါပေမဲ့ရပိုင်းတွင်းမှာဟိုပူပြီးတည်ကြမယ်လို့ပြောနေတယ်ဟုတ်မလားဒါပေမဲ့ကျွန်တော်အနေနဲ့ကတော့ဟိုအခုကဖြစ်ခြင်းလည်းဖြစ်မယ်မဖြစ်လည်းမဖြစ်ဘူးဒါပေမဲ့ကျွန်တော်ရဲ့အနေနဲ့ပြောရမယ်ဆိုရင်တော့ဖြစ်တဲ့အနေအထားတစ်ခုလို့ကျွန်တော်ယူဆတယ်။ဘာဖြစ်လို့ဆိုတော့ဒေါ်စုကနေပြီးတော့နိုင်ငံတကာလှည့်ပြီးတော့နိုင်ငံတကာမှာရှိနေတဲ့ဗမာပြည်ကဗမာပြည်ကလာတဲ့ဗမာပြည်မိသားစုနဲ့တကူတကတွေ့တာကဒါကအကောင်းတဲ့အချက်လက်တစ်ခုပဲ။ကောင်းတဲ့အချက်လက်တစ်ခုပဲတွေ့လဲတွေ့သင့်တယ်ဖြစ်လဲဖြစ်သင့်တယ်လှုပ်လဲလှုပ်သင့်တယ်မရေရမသေးကြဘူးဆိုရင်တော့ကျွန်တော်မြစ်တက်ရက်ခံချင်တာကဘာလဲဆိုတော့အခုကော်မတီဝင်မှာဖြစ်နေတဲ့လူတွေအားလုံးကအဲ့ဒီဟာကိုအတက်နိုင်ဆုံးဖြစ်အောင်လုပ်ပေးပါဆိုတော့ဘူအစီအစဉ်တော့ရှိတယ်ဒါပေမဲ့ရှိတဲ့အစီအစဉ်ကဖြစ်ခဲ့ရင်အချိန်ရခဲ့ရင်အချိန်များရလာမလားလို့ဒါမှမဟုတ်လေသူ
ဟိုနိုင်ငံတော်ကဟိုဂါဗတီယာဂါဗနာဂျန်နိုနဲ့သမင်းစားပြီးတော့အားရချိန်မှာများဟိုသူ့ဟိုဟိုပရိုကောမဲ့ဂျောင်းဝင်တဲ့အစီအစဉ်တစ်ခုနဲ့လုံးမလာပြောတာပေါ့ဒါမှမဟုတ်လေ UTS နဲ့ Unison Union နဲ့ပေးတဲ့ဂုဏ်သုဆောင်ပွဲကို Opera House မှာရှိနေတော့ဟိုဂျုံလို့လုံးမလာမပြောတာဘူးဒါပေမဲ့ဂျုံလို့လုတ်ခဲ့တယ်ဆိုတဲ့ဟိုဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့ကဒါမသိတော့ဘူးကျွန်တော်ယူဆတယ်ဘာဖြစ်လို့မသိတော့လဲဆိုတော့ကျွန်တော်တို့ဒီမှာရှိနေ community ကအကုန်လုံးကဒီမိုကရေစီ community ဟိုပြတ်တော်သားတွေလို့ပြောရင်လည်းပြောလို့ရတယ်ကျွန်တော်တို့ပြီးတဲ့ပြင်1988ခုနှစ်ကစတင်လာခဲ့တဲ့ဒီမိုကရေစီလှုပ်ရှားမှုလုပ်ငန်းအောက်မှာပါလာခဲ့တဲ့ဒီမိုကရေစီလှုပ်ရှားသူအကုန်လုံးနဲ့ပတ်သက်ပြီးတော့ဟိုဟိုဒေါ်ဟိုဒေါ်စုခီးစင်နဲ့မှဟိုခီးစင်တစ်ခုအနေနဲ့အာတွေ့ရမယ့်အစီအစဉ်မပါခဲ့ဘူးဆိုရှင်ကျွန်တော်အနေနဲ့ဒါနည်းနည်း disrespectful ဖြစ်တယ်လို့ကျွန်တော်ယူဆတယ်အဲ့ဒါကြောင့်ဒီဟာယူဒီစီစဉ်ကိုဖြစ်ကိုဖြစ်တဲ့ဖြစ်ဟိုကော်မတီကနေပြောလဲဖြစ်အောင်လဲလုပ်လဲလုပ်တဲ့ဒါတော့ကျွန်တော်မက်ဆေ့ပဲဟုတ်ကဲ့ဒါတော့ဒီလိုအမြင်မျိုးကတော့တချို့တော်များမှာရှိကြပါတယ်ဒါပေမဲ့အာကျွန်တော်ဆိုတာကလေသူသူဒေါ်စုရဲ့ဒီပြပခီးစဉ်တွေတော်တော်များများဟာအားလုံးလို့လို့ပါပဲအာဒီနေကန်အစိုးရဒါမှမဟုတ်ဒီပြပမှာရှိနေတဲ့ဒီအပြင်ပအဖွဲ့အစည်းတွေရဲ့အစီအစဉ်တိုင်းတွားရတာဆိုတော့ဆိုတော့အခက်ခဲအခြေတဲ့တွေရှိမှာပဲနောက်ပြီးတော့နောက်တစ်ခုကဒီအချိန်ဒီအချိန်အခက်ခဲပေါ့ဗျာဒီသူလာတဲ့အချိန်ကအချိန်တူတောင်းတွေးလို့မှာတော်တော့တွေ့ချင်မှာပဲလူအားလုံးနဲ့တော့တတ်နိုင်လို့ရှိရင်တဖွဲ့ချင်းနဲ့ကိုတီးတန့်ကိုတော့မှတွေ့ချင်အောင်တွေ့နေအောင်ဟိုအခွင့်အရေးရလို့သူ့မှာတွေ့ရင်တွေ့လိမ့်မယ်ဒါပေမဲ့အဲ့ဒါတခုတော့ကျွန်တော်နားလည်ပြီးတော့လူတယ်လို့ထင်တယ်ကျွန်တော်အနေနဲ့က no excuse ကျွန်တော်အနေနဲ့က no excuse ဩစတြေးလျကိုသူဒေါ်ဆုကနေပြီးတော့ရန်ပန်ရကလာတာမဟုတ်ဘူးစနေတခါလာတာလည်းဖြစ်ပြင်း၃နှစ်တခါလာတာလည်းဖြစ်ပြင်းပြီးရင်အခုချိန်ကအချိန်ကောင်းဆုံးအကောင်းဆုံးအချိန်ဖြစ်နေတယ်။ဘာလို့လဲဆိုတော့ဗမာပြည်ဒီမိုကရေစီခီးစဉ်ကဘယ်ကိုရောက်မယ်ဘယ်ကိုသွားမယ်လဲဆိုတော့ဘယ်သူမှမသိဘူး။သူကလည်းမသိဘူး။ဘယ်သူမှမသိဘူး။အဲ့လိုမသိတဲ့အချိန်မှာလူတွေမရေရာမသေးချာဖြစ်နေတဲ့အချိန်မှာလူတွေကောင်းထဲမှာရေရာသေးချာအောင်လို့ तू ကတွေ့ကိုတွေ့သိနေဒီ message ကို तू ပေးသိနေ။ तू ပေးရမယ့် message ကဘာလဲဆိုတော့ဟုတ်တယ်။အခုကျမတို့က2018ခု2018 constitution အောက်မှာအလုပ်လုပ်နေပြီပါလီမန်နဲ့ဝင်နေပြီဒါပေမဲ့ကျမတို့မှာ choice မရှိဘူးကျွန်တော်ဆိုလိုချင်တာကလူတွေကကလေးရမဖြစ်ဘူးဒီချိန်မှာဇဝေဇဝါဖြစ်နေပြီအဲ့တော့စစ်တပ်ဘက်ကိုပေါအောင်မလားဒီဒီမိုစီဘက်ကိုပဲရက်တည်ပေးအောင်လို့ဖြစ်နေတယ်အဲ့လိုကလေးရမဖြစ်တဲ့ချိန်မှာဒီချိန်ဟာအကောင်းဆုံးချိန်ဒီချိန်မှာမှဒေါ်စုကလာပြီးတော့မတွေ့ဘူးဆိုလို့ရှိရင်တော့ကျွန်တော်ပြောဒီသူ message မပေးဘူးဆိုချင်ကျွန်တော်ပြောဒီချစ်ဒီချစ်ကိုပြေးဘူးဆိုတာတော့မဖြစ်နိုင်ဘူးထင်တယ်။ဘာလို့ဆိုတော့သူတွားခဲ့တဲ့နိုင်ငံတွေအားလုံးမှာဗမာမိသားစုနဲ့သူတွေ့ကိုတွေ့သွားတယ်။ဒါပေမဲ့ဟိုတဖွဲ့ချင်းသာသူက collective ဟိုမတွေ့ခဲ့ပြီမလို့အားလုံးဒီ community ဆိုတဲ့ပုံနာမျိုးနဲ့တစုတဝေးတဲ့ဗမာမိသားစုကိုဟောဒန်းတစ်ခုထဲမှာသူကထိုင်ပြီးတော့ဟိုတနိုင်ခွဲလောက်ကျွန်တော်ပြောချင်တာအဲ့ဒါပဲ။ကျွန်တော်ပြောချင်တာအဲ့ဒါပဲ။အဲ့လိုမျိုးဖြစ်ကိုဖြစ်တယ်။ဒါပေမဲ့တစ်ခုကတစ်ခုပေချာတစ်ခုကတော်တော်နိုင်ငံတော်များမှာအဲ့ဒီကိစ္စကိုအစိုးရတွေကိုနိုင်ကသူတို့စီစဉ်ဆောင်ရွက်သွားတာမျိုးတွေရှိတယ်ဥမာဝန်ဆောင်မှာပဲဖြစ်ဒီအင်္ဂလန်မှာပဲဖြစ်အမေရိကန်မှာပဲသူတို့ဒီ community ဆိုတာထက်ကိုဒီအစိုးရတွေက backup ပေးပြီးတော့အဲပြီးတော့ကျွန်တော်နားလဲ sorry ကျွန်တော်ပြတ်ပြီးတော့သူခရီးစဉ်သူခရီးစဉ်ကိုသူဖြစ်စေချင်တဲ့အတိုင်းကျွန်တော်ကအစိုးရကင်မရာမှာ7နှစ်လောက်လာခဲ့ပြီကျွန်တော်ပြတ်ပြီးပြီးဆိုင်ရာဌာနမှာလည်းကျွန်တော်3နှစ်4နှစ်လောက်လောက်လာခဲ့ပြီ APEC ဌာနမှာလည်းကျွန်တော်လောက်လာခဲ့ပြီအဲ့တော့ကာယကံရှင်ပေါ်မှာမူတည်တယ်ကာယကရှင်က request လုပ်ခဲ့ရင်အရှင်ကလုပ်ပေးရမယ်။ဒါပေမဲ့သူကလည်းအာနာလည်းစေလို့ရှိအောင်ရှိနေမှာ။တော်စုအာနာရင်တတိုင်းမီလို့အာနာမှာလား။ဟုတ်ပြီ။ကျွန်တော်အဲ့မှာနှစ်ပိုင်းမြင်တယ်။ကျွန်တော်သိရတဲ့လောက်ပေါ့လေ။29ရက်နေ့မှာခုနပြောလို့ပေါ့ Sydney Uni နဲ့ဒီ UTS ကသူတို့ဒီဟိုမှာ Opera House မှာ book လုပ်ထားပြီးပြီ။ Sydney Uni ရဲ့ UTS ရဲ့ဗမာ community ကိုပါ invite လုပ်ပြီးတော့တော်စန်းစုယူသူတို့ honor လုပ်မယ်။ထို့ပြင်အဲ့နေ့မှာပဲဗမာ community နဲ့တီးသန့်တွေ့ဖို့ဆိုပြီး Opera House မှာအခမ်းလုပ်ထားခဲ့ပြုလား။ရှိတယ်ဒါပေမဲ့အခုကျွန်တော်တို့ကြားတဲ့သတင်းရ29ရက်နေ့ဒီမှာမဖြစ်တော့ဘူးလို့ဖြစ်နေတယ်ကျွန်တော်ဒါကြောင့်ခုနပြောလို့လေအသေးစိတ်ကိုအခုချိန်မှာဘယ်သူမှကျွန်တော်တို့မသိသေးဘူးဖြစ်နေတယ်ခုနကိုစောင်းတိုင်းပြောတဲ့ point ကိုကျွန်တော်လက်ခံတာတစ်ခုကသူဒီမှာရှိတဲ့ဗမာ community နဲ့သူတွေ့မယ်ဒါပေမဲ့ democracy အင်အားစုဟုတ်လားမဟုတ်ဘူးလားဆိုတာကတော့အဲ့လိုသူပြောမှာမဟုတ်ဘူးဒါတစ်ပိုင်းနောက်တစ်ပိုင်းက message ခုနသူပြောတဲ့ဒီ2008 constitution ကိုပြင်ဖို့ဖျက်ဖို့ message ကိုသူကပေးနေတာကျွန်တော်အမြင်ပေါ့လေသူဒီကိုလာပြီးပေးစရာလုံမယ်လို့ကျွန်တော်မမြင်ဘူးကိုစလိုက်ဟုတ်ကဲ့ကိုစိုးလင်ကိုတက်လေကိုစိုးလင်သူဘာပြောနေလဲကျွန်တော်ကတော့ကျွန်တော်သိသလောက်ဆိုရင်ပေါ့သူကဘာလှည့်ပြီးသွားနေတာဟိုယူရိုလည်းကုန်သွားပြီအမေရိကလည်းမြို့တွေအများကြီးပဲဆိုတော့သူကတော့ဟို
ခွင့်ရေးသူဖန်တီးပေးပေးတာကြီးပဲဆိုတော့ဒီကော်မတီတွေကိုတော့သူတာဝန်ယူထားတဲ့လူတွေကတာဝန်ယူထားတယ်လို့ပြောပြီးရင်တော့တော်စုတို့ဘက်ကတော့ပြောမှာပဲတွေ့မယ်ဆိုတော့ဟာတော့เนาะကျွန်တော်အဲ့လိုနားလဲတယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်အခုကိုနည်းနည်းဝင်ဆွေးနွေးချင်တာပါလဲဆိုတော့တော်စုသွားခဲ့တဲ့ခီးစဉ်တွေတော်တော်များများအားလုံးနေပါမှာတော်စုကတော့ဗမာ community ဆိုတာလည်းနေတာမဟုတ်ဘူးဟိုနယူးယောက်မှာဆိုရင်ဘယ်လိုလုပ်လိုက်ရလဲဆိုတော့ပရမအောင်ဆုံးလာတဲ့လူပရမလာတဲ့လူကိုပဲတောင်းယူတယ်ခန္ဓာကဖွင့်ပေးတယ်လူမဆမ်းမနဲ့စော်ကြီးပတ်တန်းစီရတယ်ဒါနယူးယောက်မှာဖြစ်သွားတာပါရတဲ့ခန်းနဲ့လူက3,000လောက်ခန့်မှန်းတယ်ဒါပေမဲ့ဆန်ဖရန်စစ္စကိုမှာကြတော့ university တခုကအခန်းတစ်ခုရတဲ့အတွက်ကြောင့်မလို့လုံလုံလောက်လောက်ခန်းဖြစ်တယ်အဲ့တော့ခုန Opera House မှာဗမာ community ကတွဲပိတ်ထားတယ်ဆိုလို့ရှိရင်လေ community ဆိုတာကအများကြီးဗမာပြည်ကွန်မတီတခုတည်းရှိနေတာမဟုတ်ဒီမှာက community ကလည်းအများကြီးဆိုတော့ဒါတွေပါထည့်စဉ်းစားထားအောင်ပါเนาะ community ကနောက်တစ်ခုကျွန်တော်ဟိုအခက်မြင်မြန်အကြံနည်းနည်းပေးလိုက်ချင်တာပါလဲဆိုတော့ဟိုတော်စုကတော့ခရီးစဉ်တွေအကုန်လုံးမှာသူဟိုဆောင်ရွက်သွားတာကတော့ဗမာ community သူနဲ့တွေ့တာတော့မင်းကလေးတွေပါလေဖြေပါညာသူပြောဆက်ရှိရပြောရတာပဲပေါ့เนาะဒါပေမဲ့ကျွန်တော်တခုပဲကြားလိုက်တဲ့စင်ကာပူမှာကတော့အခကျင်းငွေယူပြီးတော့အာလူတွေဟိုထက်လိုက်တယ်လို့ပြောတယ်ကြားတယ်ဟောဒီဟိုယုံဝင်ကဝင်ချင်းလုပ်လိုက်တယ်ယုံဝင်ကသဘောမျိုးကျွန်တော်အနေနဲ့ကတော့ဘာပဲဖြစ်ဖြစ်ဟိုဩစတြေးလျမှာဖြစ်ခဲ့မယ်ဆိုရင်ပေါ့နော်ဒီလိုစင်ကူကလုပ်လိုက်တဲ့ပုံစံမျိုးကတော့ကျွန်တော်တို့ဟိုမသိတော့ဘူးလို့မြင်နေတော့စုဟာနိုင်ငံရေးဂုဏ်သိက္ခာအများကြီးရှိတယ်ဟိုလူချင်းဂုဏ်သိက္ခာအများကြီးရှိတဲ့အခြေအနေမျိုးမှာဟိုငွေချင်းနဲ့ယူပြီးယုံသွင်းတာမျိုးပေါ့နော်ဒါမျိုးတော့မဖြစ်သင့်ဘူးထင်တယ်ဟုတ်ကဲ့ချက်စီးတဲ့ကောင်ကိုဖြစ်လိုက်တာပေါ့ဟုတ်ကဲ့ချက်စီးတယ်ပါလားကိုသူပါအာပြောစရာဘာမှမဟုတ်ပါဘူးကျွန်တော်ဒါကျွန်တော်ရဲ့ personal မြင်ပေါ့လေဒွန်ဆန်းစုကြည်ကိုကြိုတာတော့တွေ့တာမတွေ့တာတဲ့ကိုကျွန်တော်ရဲ့ personal မြင်ကတော့ကျွန်တော်တို့တကယ်ဒွန်ဆန်းစုကြည်ကိုလေးစားတယ်ဆိုရင်သူပြောတဲ့ဟာမျိုးကိုလှုပ်ကျွန်တော်တို့ကိုလှုပ်ပြီးတော့အဲ့လိုမျိုးကျွန်တော် personal ကိုယ်ခွင့်မှုတွေရှောင်ပြီးတော့ principle ကိုကျွန်တော်လှုပ်တင်နေဒါတော့ကျွန်တော်အမြင်ပါဟုတ်ကဲ့ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ကျေးဇူးပါဟုတ်ကဲ့ယုပိယပူဇာချကလေးဆင်းရဲလို့တဲ့ကိုအရင်တကယ်ပဲသူကြနေရှာတယ်လူတွေအကုန်ကြမှာရဲ့တဲ့ပလာပြေးလိုက်ပေါ့ကွယ်ချင်းလက်ကတော့တော့ငယ်စီတော်ရရှိမှာဗျာကျွန်တော်တို့မြမတန်ထုတ်လင့်မှုအတိုင်းဒါဒီပတ်တော့ကုံဆုံးတော့မှာဖြစ်ပါတယ်နောက်တစ်ပတ်ထုတ်လင့်မှတ်ဒီကတော့ကိုမြေဦးပဲဖြစ်ပါတယ်ခင်ဗျာတော်ရရှိပေါင်းကိုစိတ်နှပြချမ်းသာချမ်းသာတော့မကြပါစေခင်ဗျာเสียกูเปล่าในแดอุสาเต็มกูเลยเลยอยู่เพียงกูสาชะกันเลยขอลาดีเลยไอ้เจ้าเลยซะตามมีไหนชาเจ้สาอันนั้นเลยจาจนบ่ได้ปะลาพี่เลยกูเป็นจริงเลยก็เสียตะเงินจริงแหละใส่แต่กูกูเสร็จตันชินแล้ว All of the time 2000 FM broadcasting in over 40 different languages. Stand by for the next program, broadcasting in Arabic.